ညိုသားဒီမိုကရေစီဖွဲ့ချုပ်အန်အန်ဒီဆိုရလက်ထက်မှာစီးပွားရေးကြံပေးလောက်ခဲ့သူဩစတြေးလျနိုင်ငံသားရှောင်းတာနေကိုအဓိကတရားခံနေရာထားပြီးအန်အန်ဒီဥက္ကဋ္ဌဒေါက်ဆန်းစုကြည်အပါအဝင်အန်အန်ဒီဆိုရဖွဲ့ဝင်၃ကိုဆွဲဆိုထားတဲ့အစိုးရလိုအပ်ချက်များအုပ်ကိုပုံမှန်၃တက်ကားငယ်မှုကိုစက်တင်ဘာ၂၃ရက်နေ့မှာစတင်ရုံးထုတ်စစ်ဆေးခဲ့ပါတယ် ထောင်နန်းစလင်းနေတီကြခရရနိုင်တဲ့ဒီမှုကိုစစ်တကအာဏာသိမ်းပြီး၆ရက်ကြာခဲ့ကရန်ကုန်ရှိပိုင်းခရိုင်တရားရုံးမှာမှုခွင့်ထားတာဖြစ်ပြီးအခုနေပြီးတော့ဒက္ခိဏခရိုင်တရားရုံးမှာပြောင်းရွှေ့စစ်ဆေးဖို့ပြည်တော်စုတရားလွှတ်တော်ချုပ်ကမိန့်ချထားတာပါမနေ့ကတရားခွင်ကိုရှောင်းတာနေတဲ့ NDI ဆိုရင်အပြည့်နဲ့ရုံးရှိကိုရောက်ပါတယ်နော်သူတို့ကတော့ကျွန်တော်ဟိုဟာပေါ့နော်အယ်ဖာလူကမျိုးဖက်တာမျိုးနဲ့ခေါ်လာတာပါနော်ခေါ်လာပြီးတော့အဲသူတို့ရုံးရှိရောက်တယ်ဒေါ်အောင်စန်းရှိကိုတော့ဗီဒီယိုကွန်ဖရင့်စင်းနဲ့ပဲရုံးကနေချိန်ဆက်ပါတယ်ရှောင်းတာနေပါလေးဦးစလုံးကိုအရင်ကရန်ကုန်အင်းစိန်ထောင်မှာထိမ့်သိမ်းထားတာဖြစ်ပြီးအခုတော့နေပြီးတော့ချုပ်ထောင်ကိုပြောင်းရွှေ့ချုပ်
มีตาสุวินเนี่ยตีตันตุยกวนมาผู่แก่เจ้าเนี่ยสะเตมาต้องเสียเนี่ยยงเชิงมาတော့အမှုတွေနဲ့ရှင်းနေတွေ့ခွင့်ရှောင်းတာနဲ့အတွက်သကပြန်ထားခွင့်ပြုမပြုစရိတ်ကိစ္စတွေကိုကြားနာမဲလို့တရားသူကြီးကပြောကြောင်းဥက္ကမအောင်စောကဆိုပါတယ်။ကြောင့်အမှုတွေနဲ့ရှင်းနေတွေ့ဖို့အတွက်ရှောက်ထားတဲ့ကိစ္စရှိပါတယ်။အဲ့ဒီကိစ္စကိုအကုန်လုံးပြောပါရအောင်နော်။တယောက်ချင်းတယောက်ချင်းရှောက်တာပါ။အဲ့ဒီရှောက်
Dia tu juga, yang jenguk, dia dah beri ni terima. Nengah dia kuingu dia tu jiu ye lenga, akan dah tu tabi kain tu ekelu. Dongsan suci ne ceng leus leus zaga piokui maya bulu tuga sabio bare. Australia nengah na shanta nego, sekarang sika luemu jijai saya puma taku neba tija mu puan tabi. Takina kian dia yang mabe sisi ni lelu tiya bime, atezai do tim piu nain di bau. Februari dia ni anam timi grega pankan tayar dongsan suci guro, sekarang sika puma bang setaku ne mu puan tabare kmiya.